မင်္ဂလာပါဆဲရှူတောင်ဟေးသားထားတဲ့ဝတ္ထုတို့ဘောင်းချုပ်နှုံမာတွဲစောက်ထဲကအာခငနဲလို့အမည်ရတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်မြန်မာပြည်ကကြည့်ရှုနေတဲ့မိတ်ဆွေများအနေနဲ့ကျွန်တော်ကို support လုပ်ပေးချင်တဲ့ဆိုရင် VPN လေးဖွင့်ပြီးတော့ကြည့်ရှုပေးပါခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့အစီအစဉ်လေးကိုစတင်ကြအောင်ခင်ဗျာအာခငနဲရေးသားပေါ်ပြလက်တန်သောအကြောင်းအရာများမှာစိတ်ကူးဖြင့်ကြံစီရေးသားခြင်းမဟုတ်ပြည့်ရရှိများ၏မှတ်တမ်းများကိုဖတ်ရှုရခြင်းအပြင်၎င်းတရားခန်အားစစ်ဆေးသူတရားသူကြီးနှင့်ကျောင်းနေဘက်တငယ်ချင်းဖြစ်၍၎င်း၏နှုတ်မှပြောဘူးသည်များကိုကြားရဘူးသဖြင့်အမည်နေရတို့ကိုပြောင်းလဲ၍ဖတ်ရှုပွဲဖြစ်စေရန်ဝတ္ထုသွာလာအတိုင်းစီစဉ်ရေးသားထားခြင်းဖြစ်ပေသည်1930ပြည့်နှစ်ဩဂုတ်လ4ရက်နေ့မိုးလွယ်အချိန်တွင်ဖြက်လက်တွက်လက်သောအမှုအရာရှိ၍အသက်20ကျော်မြရှိလျက်တရက်ကျက်လက်စွာဝတ်ဆင်ထားသောလူတစ်ယောက်သည်မန္တလေးမြို့ Green Hotel အပေါ်ဒတ်၌တယောက်တည်းဇင်းကြံလျှောက်လျက်ရှိလေသည်သူသည် Secret တလိပ်ကိုတောက်ရှူရင်းလက်မလက်ပတ်နာရီကိုမကြာခဏကြည့်လျက်ရှိရာ3နာရီထိုးသည်နှင့်တပြိုင်နက် Secret ကိုပြစ်လိုက်ပြီးလျက်တယ်လီဖုန်းရှိရာအောက်ထပ်သို့ဆင်းလာခဲ့လေသည်တယ်လီဖုန်းကိုကောက်ယူပြီးနောက် Wonder Motor House Company နဲ့ဆက်သွယ်စီပြီးလင်းဟယ်လိုမန်နေဂျာရှိသလားအော်ကောင်းပြီကျွန်တော်မောင်ဘမြင်ပဲရန်ကုန်တိုက်ကြီးကလွတ်လိုက်တယ်မစ္စတာနိုဆင်စီကအရေးကြီးတဲ့စာတွေပါလာတယ်တွေ့ခါမန္တလေးဆိုင်ခွဲမှမန်နေဂျာသည်ရန်ကုန်တိုက်ကြီးမှလူတစ်ယောက်ရောက်နေကြောင်းသိရှိရသဖြင့်တိုက်ကြီးမှလူဆိုလျက်အရေးပြုရမည်ဖြစ်သည့်အတိုင်မိမိဆိုင်သို့လာရောက်ရန်ဖိတ်ကြားသည့်တွင်မောင်ဘမြင့်ဆိုသူကကောင်းပြီကျွန်တော်ခုချက်ချင်းလာခဲ့မယ်ဟုပြန်ပြောပြီးနောက်တယ်လီဖုန်းဖြတ်လိုက်လေသည်ဆယ်မိနစ်ခန့်ကြာသောအခါမန္တလေးမြို့ချစ်တီတန်းလမ်းရှိ Wonder Motor House Company တိုက်ရှိ၌မြင့်ထားသည်စိုက်ရောက်လာ၍ဖြစ်လက်သောလူငယ်တစ်ယောက်သည်တေးအိတ်ငယ်တစ်လုံးကိုလက်ကဆွဲလျက်မြင့်ထားပေါ်မှဆင်းလာပြီးနောက်တိုက်ထဲသို့ဝင်ပြီးလေမန်နေဂျာနှင့်တွေ့လို့ချောင်းပြောလျာမန်နေဂျာလည်းပြာကြီးပြာရနှင့်၎င်း၏ခန်းဝါမှစီး၍ကြိုလေသည်မောင်ဘမြင့်နမယ်အရင်မောင်တောင်းတင်သည်မန်နေဂျာ၏အခန်းတွင်သို့ဝင်မိသည်နှင့်တပြိုင်နက်အလွန်လေးနက်သောအရေးကိစ္စအကြောင်းနှင့်ပြောဆိုရန်ရှိပြီသည့်အလားအိန္ဒြေကြီးစွာသောအမှုအရာနှင့်ခွင့်ပြုပါမစ္စတာမော်တင်ကျွန်တော်ပြောမယ့်စကားကအရေးကြီးလေတော့ဒီအခန်းဝါမှာစရိတ်တွေမနေပါစေနဲ့ကျွန်တော်တို့စကားပြောခိုက်မှလည်းဘယ်သူမှမနှောက်ရှက်ရအောင်မှာထားရင်ကောင်းမယ်ထင်ပါတယ်ဟုအင်္ဂလိပ်ဘာသာဖြင့်တော်လက်စွာပြောဆိုသည့်တွင်မန်နေဂျာမစ္စတာမော်တင်သည်လည်းခိုင်းသည့်အတိုင်းမှာထားပြီးနောက်စည်းမြအားနောက်ဖေးဆောင်သို့သွားစီလေသည်၎င်းနောက်မန်နေဂျာသည်အခန်းတွင်သို့ဝင်လာပြီးလေမောင်ဘမြင့်နှင့်မျက်နှာချင်းဆိုင်ထိုင်လျက်လဲလက်ကိုယ်စလဲမောင်ဘမြင့်မှတ်တယ်လူသိမ့်ခတ်မယ်လို့တော့ကြားပါတယ်ဒီတစ်ခါပဲမြင်မှုတယ်ကိစ္စအရေးကြီးပုံပြောပါအောင်ဗျာသူတို့ပြောလျက် secret ကိုဖွင့်၍တဲလေသည်မောင်ဘမြင့်သည် secret တလေးကိုနှုတ်ယူ၍မီးညှိပြီးနောက်ဝမ်းတော်နေပါရဲ့ဗျာတိုးတော်လည်းမထက်နိုင်ဘူးဘဲနဲ့ပြောရလဲဗျာဘာအထိပယ်လဲအထိပယ်တော့ခမားတို့ဆိုင်မှာငွေရှိသမျှကိုကြုတ်သိမ့်မလို့ပဲမန်နေဂျာကတိုက်ကြီးကမိတ်လားဗျာမောင်ဘမြင့်ကပြုံးလျက်တိုက်ကြီးကမိတ်မဟုတ်ဘူးဗျကျုံမိမ့်မယ်ခမရမိတ်ဘဲနဲ့လို့မန်နေဂျာမှာမောင်ဘမြင့်လက်ထဲ၌မိမိ၏ရင်ဝကိုချိန်ထားသောခြောက်လုံးပြူတနက်ကလေးကိုမြင်သဖြင့်စကားဆုံးအောင်မပြောနိုင်ဘဲမျက်လုံးပြူလျက်ရှိလေသည်မောင်ဘမြင့်ကအလွန်အေးလာသောအမှုအရာနှင့်အော်လာဟဲလာလို့ရင်တော့ဝမ်းနည်းစွာနဲ့ပဲပြတ်တက်လိမ့်မယ်မစ္စတာမော်တင်သူတို့ခပ်ပြုံးပြုံးပြောညတော့လေ၎င်း၏မျက်လုံးတို့မှာခက်ထန်တင်မာခြင်းရှိသည်ကိုမန်နေဂျာမြင်လျာကတကယ်ပြုတ်မိလူတယောက်ဖြစ်ကြောင်းသိရှိရသည်၎င်းတော့မောင်ဘမြင့်သည်ထိုင်ရာမှထ၍ခြောက်လုံးပြူတနက်ကိုလက်ဝဲလက်သို့ပြောင်း၍ကင်ပြီးလျင်လက်ရာဘက်လက်နှင့်မန်နေဂျာ၏ပါဇက်ကိုလက်ကင်ပေါ်နှင့်ပိတ်ဆို့လိုက်သည်ထို့နောက်မိမိအိတ်ထဲ၌ဆောင်းလာခဲ့သောကျိုးတထုံးကိုထုတ်ပြီးလျင်မန်နေဂျာ၏လက်များကိုခိုင်မြဲစွာနောက်ပြန်တုပ်ပြီးမှ၎င်းအားထိုင်ရာမှထစေ၍ကျန်းပေါ်၌ပက်လက်လက်အိတ်စီသည်မန်နေဂျာကဆိုင်းငန်းလျက်ရှိသည့်တွင်လုပ်ပါလေခဏလေးပါမကြပါဘူး
သူတို့ပြောလေခြောက်လုံးပြုတ်နဲ့ခအီးချင်းရွယ်ကပြောလေလေမန်နေဂျာလဲစေခိုင်းသည့်အတိုင်းကျန်းပေါ်တွင်ပက်လက်လှန်လျက်အေးရလေသည်ထွေခါပေါင်ပမြင့်ကမန်နေဂျာ၏ခြေထောက်များကိုခိုင်မြဲစွာတုတ်ချပြီးမှပေါင်ပြီးအိတ်ထဲမှတော်တွဲကိုထုတ်ယူလေသည်၎င်းနောက်စောင်ကြီးတအုပ်ကိုယူ၍ကိုယ်လူညောင်းနေတော့မှာပဲယော့ဟောရာအုံးအိတ်သူတို့ပြောလေခေါင်းအောက်ကထိုးပေးခဲ့လေသည်ထွက်ခါနေပေါင်ပမြင့်ကတတိထတော်ယုံလားကံလားများမလုပ်လေနဲ့ခမောက်ပြက်တက်ပြီးမှကြုံမိခံမယ်ထိုးတို့ပြောပြီးမှတော်တွက်နဲ့ခြောက်လုံးပြူးကိုအိတ်ထဲသို့ထည့်လေအခန်းပြင်သို့ထွက်လာခဲ့လေသည်ဈေးများသည်မန်နေဂျာ၏အမိတိုင်းဆန်ဤနောက်ပိုင်း၌စုယုံကရှိနေကြသည်ဖြစ်ရာပေါင်ပမြင့်ကခအေးအမူယာနဲ့၎င်းတို့ရှိရာသို့သွား၍ရေချိုးခန့်ဖယ်မလဲဟိလက်ဆေးစမ်းခြင်းနဲ့သူတို့ပြောရဆေးများလဲရန်ကုန်တိုက်ကြီးမှလူတယောက်ဖြစ်ကြောင်းကြားပြီးသဖြင့်မျက်နာရအောင်သူ့ထက်ကပြသကြသည်မောင်ပမြင့်သည်တကားကိုဖွင့်၍နောက်ဘေးဆောင်သို့ဝင်သွားပြီးနောက်ရုတ်တရက်ပြန်ထွက်လာ၍ဟေးဘဲနာလဲမင်းတို့ဘဲနဲ့လှုပ်ထားကြလဲသွားကြည့်ကြစမ်းဟုအလန်တကြားပြောလိုက်ရဆေးများနဲ့ဒရမွန်တို့လဲတိလိုအားကြီးနဲ့တိုးဝေကနောက်ဖေးဆောင်သို့ပြေးဝင်သွားကြလေသည်နောက်ဆုံးလူဝင်သွားသည်နှင့်တပြိုင်နက်မောင်ဖမြင့်သည်တကားကိုပိတ်၍မင်းတုံချလိုက်ရာလူအလုံးတို့မှနောက်ဖေးဆောင်၌လောင်ပိတ်လျက်သာဖြစ်နေလေတော့သည်တွေ့အခါမောင်ဖမြင့်သည်မန်နေဂျာထံမှယူခဲ့သောတော်တွဲနှင့်မိကန်တက်တာကိုဖွင့်ပြီးလျင်ရန်ကုန်တိုက်ကြီးသို့ပို့ရန်စု၍ထားသောငွေစက်ကူနှင့်ငွေသားစုစုပေါင်း 3,000 ကျော်ခန့်ကိုကျုံးယူ၍သေအိတ်ထဲသို့ထည့်ပြီးနောက်တိုက်ပြင်ဘက်သို့ခတ်တုတ်တုတ်ထွက်လာခဲ့သည်ကမ်ဘလီတိုက်နှင့်မနီမွေးတွင်စန်ဒလီကလားတယောက်ကိုမြင်သည်ဖြင့်မောင်ဖမြင့်သည်တုံ့၍လှဲ့မြည်ပြူပြီးမှတပံသတိရ၍၎င်းရှိရာသို့တဲ့တဲ့လျှောက်ပြီးလင်ခန့်ကောက်ကောက်စကားပြောလိုက်ရာစန်ဒလီကလားလည်းစလံပေးလိုက်ရလေသည်ဒုက္ခနာအတွင်ဈေးချိုဘက်မှဓာတ်ရထားတစ်စင်းလာသည်နှင့်ပြေးတက်၍လိုက်သွားရာမိယထဘူတာယုံသို့ရောက်တော့အခါရန်ကုန်ထွက်စာပို့ရထားသည်ပထမခေါင်းလောင်းထိုးပြီးသည်ဖြင့်မိကိုတလူလူနှင့်အော်အော်ပေးလျက်ရှိသည်မောင်ပမြင့်လည်းဒုတိယတန်းလက်မှတ်တစ်ဆောင်ကိုလှင်မြန်စွာဝယ်ယူပြီးနောက်မိထားပေါ်သို့ခုံတက်မိသည်နှင့်တပြိုင်နက်မိထားလည်းထွက်လေသည်မောင်ပမြင့်သည်တရီအိတ်ကိုတန်းပေါ်သို့ပြစ်တင်ပြီးနောက်စီးကရက်တလေးကိုမိညိကတောက်လျက်တောင်း၌ထိုင်ရင်အေးတော့လုံများတဲ့နေကလေးပဲဟုအောက်မေ့မိလေသည်မောင်ပမြင့်မှာပသိမ်မျိုးသားစာတိဖြစ်၍ကောလိပ်ကျောင်းမှအိုင်အင်အောင်ခဲ့ပြီးတငယ်တယောက်ဖြစ်လျာအမည်ရင်းမှာမောင်တောင်းတင်ဖြစ်လေသည်ဆမေးဝဲအောင်မြင်ပြီးနောက်မောင်တောင်းတင်သည်အလုတ်ကင်ရှာဖွေအန်းဟုမိဘများနှင့်ခွဲခွာ၍ပသိမ်မျိုးမှထွက်လာခဲ့ရာရန်ကုန်မြို့သို့စရောက်သောအခါတွင်ကမ်ဘီတာကြီးတိုက်တွင်ဝင်၍အလုတ်လျှောက်ထားလေသည်မန်နေဂျာသည်၎င်း၏ဖြက်လက်တွက်လက်သောအမှုရာကိုမြင်သည်ဖြင့်နှစ်သက်သဘောကျသည်နှင့်နယ်လှက်ကိုစလက်အလုံး၌ခံထားလိုက်လေသည်မန်နေဂျာကအထူးချစ်ခင်သူဖြစ်သောကြောင့်ငွေအမြောက်များနှင့်တောသွားရမည်ဟုအကြောင်းပြ၍ခြောက်လုံးပြူလိုင်စင်လဲရ၏တနေ့တနိုင်မောင်တောင်းတင်သည်တောမှပြန်အလာတွင်ရန်ကုန်မြို့၌ကစားသမားလူဆိုးတစ်သင်းနှင့်တွေ့ဆုံမိ၍တခုသောခြံသို့လိုက်ပါကစားမိရာမိမိ၌ရှိသောငွေများကုန်သောအခါ၌လက်မှတ်ထိုး၍ကစားလေသည်ကစားသမားလူဆိုးများလည်းလင်ရွေ့ရွာချင်းဖြစ်သောကြောင့်လက်မှတ်ထိုး၍အကျိုးကစားခြင်းကိုခွင့်ပြုကြလေရာနောက်ဆုံး၌မောင်တောင်းတင်မှာငွေတထောင်ကျော်ခန့်အကျိုးတသည်ဖြင့်ဝိုင်းသိမ်းလိုက်ရသည်မောင်တောင်းတင်သည်ကမ္ဘာကြီးအလုံးနှင့်တောသို့ထွက်သွားပြန်၍တပံပြန်လာသောအခါတွင်ကစားသမားလူစုများကကမ္ဘာတိုက်မှစောင့်နေ၍အကျိုးတောင်းကြသည်မောင်တောင်းတင်ကမပေးနိုင်သေးကြောင်းနှင့်ပြောသည်တွင်တယောက်သောလူစုကဓမြောင်ကိုပြလျက်ဟေးဆရာကျုပ်တို့လူစုရီရီရတာမလုပ်နဲ့တော့ငါးရက်အတွင်းဆက်ရင်ဆက်မဆက်ရင်တော့ဟောရီဓမြောင်သွားနဲ့နန်ချောက်ဆိုက်လိုက်လိမ့်မယ်ကြားလားသူတို့ပြောရအတွင်းအခြားတယောက်ကတိတ်မလုပ်ပါနဲ့ကွယ်ငယ်ပါသေးတယ်ခြောက်လမလောက်ဝင်အောင်ဆက်ရင်တော့ပါပြီနောက်သုံးရက်ခန့်ကြာတွင်မောင်တောင်းတင်သည်မိမိဤဖခင်မကြမ်းမာသောကြောင့်ပြန်လာရင်ကျေးနပ်ရကြောင်းနဲ့အလုတ်တိုက်မှအကြောင်းပြ၍ထွက်ပြေးလင်လာကများကိုရှင်းယူ၍ဒုနိညာယထာနှင့်ပင်ပြည်မြို့သို့ထွက်ပြေးသွားလေသည်
ပြည်မျိုးတို့ရောက်ပြန်လေလေမောင်တောင်းတင်ဤဖြက်လက်တွက်လက်သောအမှုအရာမှာမန်နေဂျာများမြင်တိုင်းနှစ်သက်ရလျာကကံမီတက်ကြီးတတိုက်တွင်အယောင်ဘက်၌ဆရည်အလုတ်ကိုရလေသည်မောင်တောင်းတင်သည်ထိုအလုတ်၌ရိုးဖြောင်းစွာလှုပ်ကန်၍နှစ်လခန့်ကြာသောအခါဂျေးနှန်းတစ်ဆောင်ကိုရရှိလေသည်၎င်းဂျေးနှန်း၏အတိတ်ဘယ်မှာသုံးရက်အတွင်းဝေလာ၍မဆက်ခဲ့လျင်ပြောလိုက်သည့်အတိုင်းပြုရပါလိမ့်မည်ဟုပါရှိလေသည်၎င်းဂျေးနှန်းမှာကစားသမားလူဆိုးများထံမှဖြစ်၍မြည်သည့်နည်းနှင့်မောင်တောင်းတင်နေရက်ကိုသိကြသည်ကိုမူကားမောင်တောင်းတင်သည်မတွေးတော့နိုင်အောင်ရှိပေသည်အကယ်၍မောင်တောင်းတင်သည်ကျောင်းမှထွက်လာခဲ့ပြီးနောက်ကစားသမားလူဆိုးတို့နှင့်မတွေ့ခဲ့ပါမူသူတစ်ပါးနီးတူလူကောင်းတစ်ယောက်ဖြစ်၍၎င်း၏အစွမ်းအစနှင့်ကြီးပွားရမည်အကြောင်းမှမူကားယုံမှားဖွယ်ရာမရှိကြ။တို့ရတွင်တချို့သောသူတို့မှာစိုးစေဖို့ဇာတာပါသည်ဟုဆိုခြင်းသည်လည်းဟုတ်မှန်ဟန်လက္ခဏာရှိပေသည်တို့ဖြစ်သောကြောင့်မောင်တောင်းတင်မှာထိုအလုံး၌လည်းဆက်လက်၍မလုံးဝံပဲထွက်ပြေးရပြန်သည်ဖြစ်ရာထိုအချိန်၌ဘူကမန္တလေးသို့ရောက်လာခဲ့လေသည်မန္တလေးမြို့၌အသိမိတ်ဆွေမရှိသဖြင့်အလုတ်ကန်ရှာဖွေရင်း Green Hotel ၌တဲကိုလျက်ရှိစဉ်အကြံတစ်ခုပေါက်၍လာလေသည် Winter Motor House Company မှာရန်ကုန်တိုက်ကြီးမှစိုင်ခွဲဖြစ်လျာရန်ကုန်တိုက်ကြီး၌မောင်ပါမြင့်အမည်ရှိလူတယောက်လောက်ကန်လျက်ရှိချောင်းကိုလည်းရန်ကုန်၌နေခဲ့စဉ်ကသိရှိခဲ့သည်တို့ဖြစ်၍ထိုလူ၏အမည်နှင့်မန္တလေးဆိုင်ခွဲသို့ဝင်ရသောနေရာကြမည်ဟုအကြံဖြစ်ပေါ်ခဲ့သည့်အတိုင်းအထက်တွင်ဖော်ပြခဲ့သောဤဖြင့်၎င်းကံပဏီမှငွေ3000ကိုမပင်မမှန်တိုက်ယူခဲ့ခြင်းဖြစ်လေသည်ပေါင်တောင်းတင်သည်ထိုကဲ့သို့တိုက်ယူခဲ့သောငွေနှင့်ကစားသမားလူစုများ၏အကျွေးကိုပေးဆက်သည်မပေးဆက်သည်ကိုမူမသိရချေပေါင်တောင်းတင်သည်ရန်ကုန်စာပုတ်မြစ်ထနဲ့လိုက်လာခဲ့တော့လေရန်ကုန်သို့ရောက်အောင်မသွားပဲကြောက်စင်မြို့၌ဆင်းပြည်လင်ထိုမှတပံမိတ်တီလာမြင်းချံရေနံချောင်းမှစ၍အထက်မြမာပြည်ရှိမြို့ကြီးများသို့အနှံ့အပြားကူးတန်းလှဲ့လေသုံးဖြုံးလျက်ရှိသည်ထိုတော်တွင်၌မန္တလေးမြို့ဝန်တာမော်တော်ဟောက်စ်ကံပဏီမှမန်နေဂျာသည်ဌာနသို့တိုင်တန်းလျာပလေးရာရှိများသည်အနှံ့ပြားတရင်နာခံကြရမှGreen Hotel တွင်တဲခုသောလူတယောက်သည်လည်းဟိုတယ်ကမပေးဘဲထွက်ပြေးကြောင်းတိုင်တန်းချက်ရပြန်လေသည်။ဟိုတယ်တွင်တဲခုသောလူနှင့်တိုက်မှငွေယူသွားသောလူ၏ပုံပန်းကိုလိုက်ကြည့်ပြန်ရာထတ်တူထတ်မြဖြစ်နေကြောင်းသိရပြန်သည့်တွင်ဟိုတယ်၌မြည်သည့်အမည်နှင့်တဲခုကြောင်းစုံစမ်းသဖြင့်ပေါင်တောင်းတင်ဟူသောအမည်မှန်ကိုသိရှိကြပြန်လေသည်။ဒုနေရာမှတဲလွန်စရရှိ၍ပလိများသည်ရန်ကုန်သို့လိုက်၍စုံစမ်းရာနောက်ဆုံး၌မောင်တောင်းတင်လို့ဖူးသောအလုတ်တိုက်နှင့်တကွ၎င်း၏မိဘနေရက်ကိုပါသိရှိရလေသည်ပလိများသည်ပသိမ်သို့လိုက်၍မောင်တောင်းတင်၏မိဘများထံမှဓာတ်ပုံကိုတောင်းပြီးလျင်ဆိုင်ရာပဋိဌာနအသီးသီးသို့ဓာတ်ပုံများကိုကမ်းလမ်းဝေငှထားလေသည်သို့ပါတော့လေပလိများသည်ရန်ကုန်မြို့တစ်ဝိုက်နှင့်ပသိမ်မြို့တစ်ဝိုက်တွင်သာယူဆိုင်လျက်ရှိရာမောင်တောင်းတင်မှမူမြေလက်အရက်များ၌လှဲ့လေကျက်စားလျက်ရှိသည်ဖြစ်သောကြောင့်ပလိများနဲ့မတူမိကြ။တို့ရတွင်3000မြသောငွေမှာလက်လေသုံးဖြုံးလျက်ရှိသောလူတယောက်အဖို့တသက်ပတ်လုံးလုံလောက်သည်မဟုတ်ချေ။ရှလာခန့်မြကြာသောအခါ၌မောင်တောင်းတင်မှာလက်ကင်ပြက်လျက်ရှိလေသည်။တို့ဖြစ်၍မောင်တောင်းတင်သည်ပြင်မနာမျိုးချစ်ချစ်တိတိုက်တတိုက်ဤအရေးအခဲကို၄-၅ရက်ခန့်မြစောင့်ကြည့်ကြည့်ရှုနေခဲ့ရာ။တညနေ၌ချစ်တိနှစ်ယောက်တို့သည်တူးသောမြင်းချင်ထံမှငွေ3000မြသောငွေစက်ကိုတောင်းယူရရှိခဲ့သဖြင့်အထုတ်ကလေးနှင့်စွဲလာလေသည်ချက်တီများလည်းငွေကန်ချက်တီ၏လက်ထဲသို့ထိုငွေကိုပေးအပ်လျာငွေကန်ချက်တီလည်းငွေစက်ကူများကိုရေတွက်လျက်ရှိစဉ်မောင်တောင်းတင်သည်ရုတ်တရက်ဝင်တက်၍ချက်တီအားလုံးကို6လုံးပြုနှင့်ချိန်ရွယ်ထားလေသည်ချက်တီများမှလည်းလူသားပင်ဖြစ်၍တရားမိဘေးကိုကြောက်ရွံ့သဖြင့်တိတ်ဆိတ်စွာရှိနေကြလျာမောင်တောင်းတင်သည်ငွေကန်ချက်တီလက်မငွေစက်ကူတို့ကိုရုတ်ခနဲတုတ်ယူ၍မလိုက်ခနဲ့နော်လိုက်တဲ့ကောင်တေးပြီးသားပဲဟုပြောပြောဆိုဆိုထွက်သွားလေသည်ချက်တီများမှာအလွန်ခံပြင်းလာသဖြင့်အကြောင်သားငေးလျက်ရှိစဉ်မောင်တောင်းတင်သည်တက္ကစီတစ်စီးပေါ်သို့လှည့်မြန်စွာတက်၍ဘူတာယုံသို့မောင်းစီသည်ကံကောင်းသောလူတစ်ယောက်ဖြစ်သည့်အတိုင်းလိုကယ်မိရထားတစ်စင်းသည်ထွက်ဆပြုလျက်ရှိရာမောင်တောင်းတင်သည်
driver အားငွေစစ်ကိုတစ်ချက်ကိုပြက်ပေးခဲ့၍လက်မှတ်ခံရန်အချိန်မရှိသဖြင့်မိယထဘော်သို့တိုက်ရိုက်တက်ပြေးလေသည်။မိယထထွက်သွားပြီးသည့်နောက်မောင်တောင်းတင်သည်ဘူတာယုံဘက်သို့မျောကြည့်လိုက်ရာချက်တိတစုသည်မော်တော်ကားတစ်စီးနှင့်အစောတလင်ဘူတာယုံသို့ဆက်ရောက်လာ၍ရုံပိုင်အားခြေပြလက်ပြနှင့်စကားပြောလျက်ရှိသည်ကိုတွေ့ရသည်။မောင်တောင်းတင်သည်စဉ်းစားမိသည်မှာချက်တိများသည်ရုံပိုင်အားအကျိုးအကြောင်းပြောပြချေပြီးရင်းတို့ဖြစ်လျင်ယုံပိုင်သည်ရှေးဘူတာတို့ကျေးနှံ့ရ၍အကြောင်းကြားလိမ့်မည်ထို့သို့ဖြစ်လျင်ပလိများသည်ဘူတာယုံမှဆောင်၍ရှာလိမ့်မည်ထို့ဖြစ်သောကြောင့်မိယထနှင့်အတူဘူတာယုံတို့မလိုက်တင်ဟုဆုံးဖြတ်လိုက်သည်ထို့ဖြစ်၍မိယထသည်ဘူတာယုံတို့အဝင်မိယလန်တိုင်တို့ရောက်လာသည်နှင့်တပြိုင်နက်မောင်တောင်းတင်သည်ယထဘော်မှခုံ၍ချလိုက်ရာညအချိန်၌ကမောင်လာပြီးဖြစ်သောကြောင့်ဘူတာယုံမှလူများစောင့်၍ကြုံနေစေကမူမြင်နိုင်မည်မဟုတ်ချေ။မောင်တောင်းတင်မှာမြေထပေါ်မှခုံချခြင်းကြောင့်အနှဲငယ်ပုံးပဲ့သည်မှန်၏။တို့ရတွင်3000မြတ်သောငွေအတွက်မူအနှဲငယ်မြပုံးပဲ့ခြင်းသည်အရေးမကြီးလားဟုအောက်မေ့မိသည်။မြေထမှာမောင်တောင်းတင်၏တွက်ကင်းအတိုင်းပလိတ်များကရှာဖွေလျက်ရှိသည်ဖြစ်သောကြောင့်ထိုဘူတာ၌နာယီဝတ်ကြော်ကြော်မြကြာအောင်ရက်ဆိုင်လျက်ရှိရာမောင်တောင်းတင်သည်မိယထကိုရှောင်ကွင်းလျက်ယထာ၏ရှေ့သို့ရောက်အောင်သွားနှင်ပြီးလျင်ဆောင်ဆန်း၍နေလေသည်မိယထသည်ဘူတာယုံမှထွက်လာ၍အချိန်မပြင်းသေးမီပင်မောင်တောင်းတင်သည်မိယထဘော်သို့ခုန်တက်ပြီးပြစ်နေလေသည်တာစီဘူတာသို့ရောက်သောအခါ၌မောင်တောင်းတင်သည်ပူဝိုက်သောရာသည်ဖြစ်သည်ဖြင့်ကလောမျိုးသို့လင်းချင်းခံသွားအောင်ဟုတောင်ကြီးသို့သွားသောမိယထဖြင့်လိုက်ပါလာခဲ့ရာကလောမျိုးသို့ရောက်ဆအခါတွင်ဆင်းသက်ပြီးနောက်ကလောဟိုတယ်၌ဥရောပတိုက်သားများနှင့်အတူတဲခိုနေထိုင်လေသည်ပလိတ်တို့သည်ငွေလူသောလူတစ်ယောက်ကိုဥရောပတိုက်သားများ၏အရ၌မရှာစုံတို့သောရက်ွက်များ၌သာရှာဖွေမိအကြောင်းကိုမောင်တောင်းတင်သိပြီးဖြစ်သည်ပြင်မနာမြို့ကပလိတ်တို့ကမူချက်တီးတိုက်၌ငွေလူသောသူသည်မန္တလေးမြို့ဝင်းတာမော်တော်ဟောက်စ်မှငွေလူသွားသောမောင်တောင်းတင်ပင်ဖြစ်ကြောင်းမကြာမီအတွင်းပင်သိရှိရသည်ထို့ဖြစ်၍ပြမှုနှမှုရှိနေသောမောင်တောင်းတင်ကိုမိအောင်တရင်ပေးနိုင်တော်သူအားစုငွေတထောင်ပေးမည်အကြောင်းနှင့်ပလိတ်များကကြေညာလျက်ရှိသည်။ကလောမျိုးဟိုတယ်၌ဥရောပတိုက်သားတတိတယောက်သည်မောင်တောင်းတင်၏အလွန်ဘိုးဆန်၍ဖြက်လက်တွက်လက်သောအမှုရာကိုမြင်လေလျင်အလွန်ပင်သဘောကျပြန်လျာ၎င်းအားတပတ်ဆိုင်ရာတွင်တလားလျင်လက300ချက်နှင့်လှုပ်ပါမည်အကြောင်းတောင်းတမှမှန်အလုပ်ပေးလေသည်။မောင်တောင်းတင်သည်ဘဲစာရွှေလီစသည်တို့၌သုံးလခန့်မြအလုတ်ကိုလုတ်ကင်မိသောအခါ၌ပြင်း၍လာပြန်ရကထိုလုတ်မှထွက်လိုက်ပြန်သည်ထိုအခါ၌ကမောင်တောင်းတင်မှာအောက်မြုတ်ရရွာသို့မရောက်သည်မှာအတန်ကြာပြီဖြစ်၍အလဲဘက်သွားဆန်းအောင်မည်ဟုမိသင်္ဘောနှင့်စုံစင်းလာခဲ့သည်ဣန္ဒရာမြို့သို့ရောက်သောအခါသင်္ဘောမှဆင်း၍မြို့တွင်း၌တင့်လျော်သလိုတဲခိုနေထိုင်လျက်ရှိသည်ထိုသို့ရှိစဉ်မောင်တောင်းတင်သည်အကြောင်းမဲ့တဲ့အံဩပွေရာရဲတင်းလှစွာသောအမှုတစ်ခုကိုပြုချည်သည်တညတနိုင်မောင်တောင်းတင်သည်ပလိတ်ဌာနသို့ရဲတင်းစွာဝင်သွား၍ဌာနအုပ်နှင့်တွေ့လိုကြောင်းပြောလျာဌာနအုပ်လည်းရုံခန့်အတွင်း၌ဧကံ၍ကိစ္စမေးသည့်တွင်မောင်တောင်းတင်ကမိမိသည်မောင်တောင်းတင်ဆိုသောဝရံပြေးကိုတွေ့ခဲ့သည်ဖြစ်သောကြောင့်၎င်းအားမိအောင်တရင်ပေးခဲ့လျင်စုငွေမြည်မြပေးမည်နည်းဟုမေးလေသည်ဌာနအုပ်ကစုငွေတထောင်ချက်ပေးဖို့အတွက်ကြေညာထားတယ်ဗျတွေ့ခဲ့လို့လားတွေ့ခဲ့တယ်တရင်ပေးရင်ငွေတထောင်မှန်ပဲရမှာလားစိတ်ချပါဒီတွေ့တော့ကျုပ်တောင်ရှိပါစေကောင်းပြီဒါဖြင့်သူ့တပ်ပုံရှိသလားကျုပ်ပြဆန်းရှိတာပေါ့ယော့ဟောဒီမှာဌာနဦးသည်လူစုမြ၏ဖိုင်တွဲမှမောင်တောင်းတင်ဓာတ်ပုံကိုထုတ်၍ပြလျာမောင်တောင်းတင်သည်ဓာတ်ပုံကိုကြည့်ကရဲလျက်ဒီဓာတ်ပုံကကျုပ်နဲ့တောင်ခက်စစ်စင်ဖြစ်နေပါပြီကောဒီဟာတစိမ့်လောက်ယူသွားပြစီဗျာ။နှစ်ရက်သုံးရက်တွင်ကျွန်တော်ထံမှတရင်ကြားပါစီမယ်။သူတို့ပြော၍ဓာတ်ပုံကိုတောင်းယူကထွက်သွားလေသည်။မောင်တောင်းတင်လည်းနောက်တစ်နေ့တွင်ဟင်္ဒရာမြို့မှထွက်သွားလေရာ။လန်ခီမှဟင်္ဒရာဌာနအုပ်ထံစာရဆောင်ထည့်လိုက်လေသည်။၎င်းစာ၌မောင်တောင်းတင်ဓာတ်ပုံကိုတောင်းယူသွားသောသူမှာအခြားမဟုတ်။မောင်တောင်းတင်ကိုယ်တိုင်ပင်ဖြစ်ကြောင်းနှင့်ရေးသားဖော်ပြလိုက်ရကဌာနအုပ်မှအလွန်အံ့ဩစွာဖြင့်ဖတ်ရှုရလေသည်မောင်တောင်းတင်သည်န
ောက်ဆုံး၌ငွေပြတ်ပြန်သည်။တညတ၌ဂရုသင်္ဘောနှင့်လိုက်ပါလျက်ရှိသည့်လန်ခီတွင်သင်္ဘောစီနှင့်အတိကျွမ်းဖွဲ့သည်။စကားအရ၌နားဝင်အောင်ပြောတတ်သည့်အပြင်ချစ်ခင်ပေါ်ရသောအင်ဂယုတ်လည်းရှိသူဖြစ်ရကသင်္ဘောစီသည်မောင်တောင်းတင်အားမိမိ၏အခန်းသို့ခေါ်ဖိတ်၍စကားပြောသည်။ဒုက္ခ၌ကသင်္ဘောသည်စိတ်ကမ်း၌စိုက်လျက်ရှိရာအတန်ကယ်မိုးချို့ပြီးဖြစ်၍သင်္ဘောစီသည်တစ်နေ့လုံးရသမျှသောငွေများကိုကပတိန်ထံအပ်နှံ၍စည်ရင်ပိတ်လျက်ရှိသည်။မောင်တောင်းတင်သည်အနည်းတွင်ထိုင်လျက်ရှိရာမှလူလက်သည်နှင့်တပြိုင်နက်ချောက်လုံးပြုနှင့်ချိန်ရွေ၍စေရေအားချီတုပ်ပြီးလျင်ငွေများကိုသိမ့်ယူပြီးနောက်မိငိမ့်၍သင်္ဘောမှဆင်းသွားလေသည်။ဤသည်ကတတရာကျိန်လူရဲ့ချင်းပီသည်။လူတော်ရတို့မြည်သည်မှာကံကောင်းထောက်မှသောအခါ၌ရန်သူ၏လက်မှလက်မတင်လေးများဖြစ်စေလွတ်တက်မြဲဖြစ်လျာကံမကောင်းသောအခါ၌မူကားအနေငယ်များလေးမှားယွင်းကများနှင့်ရန်သူ၏လက်အတွင်းသို့ရောက်တတ်ပေသည်။မောင်တောင်းတင်မှလည်းထိုအတိုင်းပင်ဖြစ်သည်။မောင်တောင်းတင်သည်ထိုမြို့မှဤမြို့သို့လှည့်လည်၍ဘုကိုးသို့ဆက်ရောက်သောအခါတွင်ကျောင်းဆရာမလေးတယောက်နှင့်ချစ်ကြိုက်ဆုံမြင့်ကြရာနှစ်ဦးလုံးသည်ဘိုးဆန်သောသူများဖြစ်ကြသည့်အတိုင်းညနေခင်းအချိန်များတွင်2စီတာကားလေးတစ်စီးကိုငှား၍ထိုမှဤမှမောင်းနှင်လှည့်လည်တက်ကြသည်တညနေ၌ရန်ကုန်လမ်းမကြီးပေါ်သို့ပျော်ရွှင်စွာနှစ်ယောက်ထဲမောင်းနှင်သွားကြစဉ်မောင်တောင်းတင်သည်တဘိုးတပါသွားလိုသည်ဖြစ်၍ကားကိုလမ်းပေး၌စိုက်ထားပြီလေဆီယမာလေးကိုကားပေါ်တွင်ထားခဲ့၍တခုသောခြုံွယ်သို့သွားလေသည်ပြန်လာသောအခါ၌ပလေးအရာရှိတယောက်မော်တော်ဆိုင်ကယ်တစ်စီးနှင့်ရက်လျက်ဆီယမာလေးအားဆက်စေးမေးမြန်းလျက်ရှိသည်ကိုတွေ့မြင်ရသည်ထို့သောဆက်စေးမေးမြန်းခြင်းမှာမော်တော်ကားဒရိုင်ဘာလိုင်စင်အတွက်သာလျင်ဆက်စေးမေးမြန်းခြင်းဖြစ်တော်လေမောင်တောင်းတင်ကမူမလုံသောသူတယောက်ဖြစ်သောကြောင့်အတွေ့ခေါင်ပြည့်လေထိတ်လန့်တုန်လှုပ်ခြင်းဖြစ်သည်အခါတိုင်းမှမူမောင်တောင်းတင်သည်လိုင်းစင်မပါဘဲမောင်းနေမှုလောက်ကိုဂရုမစိုက်ဘဲလမ်းဆောင်ပလိများအားအယောတဝင်ခေါငင်ပြောဆိုသွားကမျှနဲ့ဘာလိုလိုအောင်းမိကြ၍ဆက်ဆေးခြင်းမပြုလွတ်လိုက်တတ်ကြမည်ဖြစ်ရာယခုမှမူကားထိုမျှမကအောင်းမိသဖြင့်ပလိကိုမြင်လင်ပင်တခါတည်းထွက်ပြေးလေသည်ပလိရာရှိလဲမောင်တောင်းတင်ထွက်ပြေးသွားသည်ကိုမြင်သဖြင့်မော်တော်ဆိုင်ကယ်ကိုထားခဲ့၍လေရောများအတွင်ဖြတ်တန်းကလိုက်ဖမ်းလျာနောက်ဆုံး၌မောင်တောင်းတင်ကိုမိလေသည်ပြိယာရှိသည်မောင်တောင်းတင်၌လမ်းစဉ်မရှိကြောင်းသိရှိသောအခါသူသူအပေါ်၌လမ်းစဉ်မရှိုံများအပြစ်မကမတင်ကားသောစိတ်ဖြစ်ပေါ်၍ဌာနသို့ကားနှင့်တကွဖမ်းလာပြီလင်ဌာနကိုအားဝယံပြည့်စင်းများကိုရှာကြည့်ဖို့ပြောသည်ဌာနကိုလည်းမောင်တောင်းတင်အားဓမြမှုသုံးမှုအတွင်နှင့်စုငွေထုတ်ထားသောလူတယောက်ဖြစ်ကြောင်းကိုဓာတ်ပုံမြင်သဖြင့်သိရှိရကအချုပ်ထောင်သို့ပို့ပြီးလင်ဖြစ်ပွားရာရက်ွက်ရှိပလိတ်များအားအကြောင်းကြားလိုက်လေသည်ဝင်းတာမော်တော်ဟောက်စ်မှမန်နေဂျာသည်၎င်းပြင်မနာမှချက်တီးများသည်၎င်းတင်မော့ဆေးသည်၎င်းဤသူသည်မိမိတို့အားလူရည်သူဖြစ်ကြောင်းနှင့်ထွက်ဆိုကြလေလင်မောင်တောင်းတင်အားရုံးသို့တင်ပို့၍စစ်ဆေးရာတရားသူကြီးကပြစ်မှုထင်ရှားသည်ဟုသဘောရ၍စွစွပေါင်းထောင်တန်ဆယ်နှစ်ကြာခံစီရန်စီရင်ချက်ချလိုက်လေတည်းတက္ကသိုလ်သိပ္ပံမဂ္ဂဇင်းစက်တင်ဘာလ1933ခုနှစ်